ချက်တင်ရနည်းနည်းခေစားတယ်ကျောင်းချက်တင်နေရပြောက်ကြောင်းကျောင်းဆိုချင်ပါတယ်ကျောင်းလာမင်းတို့လို့နာမည်ပေးထားပါတယ်